အနည်းကကုလစေတာ၃ပါးလို့ပြောစရာကဲစရာအပြည့်နာစာရေးခင်းပြီးတော့ဒီကြည်လင်မှာအေးချမ်းဟိတ္တစရာဖြစ်ဖို့အတွက်ဒီလူ့မှာရဖို့အရေးကြီးတယ်လို့ပြောတော့ပါတယ်ဒီလူ့မှာလေလိလာဖို့ပါလေဇာနာလိလာဖို့ဆင်းရဲလိလာဖို့သောက်ကြည့်ပြီးတော့လိလာဖို့သောက်ရည်သာဒီလူတွေဆိုအဲဒီလိုလိလာဖို့ဟာဒီကြားကြဆရာလေးမှန်ပါပါဒီကြားကြတရားကလည်းပဲသတိရှင်းသုံးလို့ရှိရင်ရှင်းသုံးတော့ရှင်းသုံးမှုနဲ့အကျိုးနဲ့ခွင့်ချအကျိုးကလည်းပဲတိတိကျကျရနိုင်ပါမှာဒါမှလည်းပဲဒီကရာချိုးနှက်ပါလေကတိရှင်သုံးတဲ့အခါမျိုးမှာလည်းပဲသွားတာနဲ့ပို့ပြီးတော့အချင်းချင်းစုတွေလည်းပဲရနိုင်ဖို့ရရှိပါတယ်။ဆရာမလေးကသံသတိဇံမိစပစ္စာသာယတ္တံလို့ဒီလိုပြောခဲ့ပါတယ်။တန်ထိုတို့ရှင်လူဟောင်းလာကြလေးလားဆွေးနွေးလေးလားခြင်းသည်သတိဒီအမှန်ပြတော်မူတဲ့ဆရာပေါ်နေတော့ဓမ္မေသကြည်ဟံဓမ္မအဖို့နေတော့ပစ္စသာယတကြည်ယုံချင်းယုံကြည်ခြင်းနဲ့ကြည်ယုံချင်းယုံကြည်ဆုံးနဲ့ဆက်ဆက်လေးရှိပါတယ်ကြည်ယုံမှုယုံကြည်ဒီယုံကြည်မှုရှိလို့ရှိရင်တော့ဘာမှမလုပ်နိုင်ဘူး။ကြည်ယုံမှုအသိအရေးကြီးပါလား။ကြည်ယုံရတဲ့အကြည့်ကြောဘာပုဂ္ဂိုလ်ရဲ့ခွန်ကြီးတွေကိုမမကံကံသိသာမှသူဟောပြောကြတဲ့အပေါ်မှာလည်းပဲတကယ်ကိုဓမ္မခွန်ကြီးတွေနဲ့ပြည့်စုံတာထက်သလောက်လေးကြည့်ရပါဘူး။ဒါမှလည်းပဲကြည်ယုံမှုကြောင့်ဒီဟုတ်ဉာဏ်တော်ကိုဆက်နေပါတယ်ကွာ။ဆောင်းတော့ရည်ကြီးတော့ဆရာအရာတန်သတ္တိဓမ္မေပစ္စာရတ္တဆိုတဲ့စကားကြီးပြောတော့ပါဗျာ။ဒီလေးဆရာနဲ့ပတ်သက်ပြီးတော့ကရဏမိတ္တခုံကြီးရဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးအကျောင်းခုံကြီးခုနှစ်မျိုးအဲအကျောင်းခုံကြီးရှင်းပြောတဲ့အကျိုးခုံကြီးခန္ဓာမျိုးပြည့်စုံတဲ့ပုဂ္ဂိုလ်ဟာကလျာဏမိတ်္တကောင်းသောမိတ်ဆွေအဖြစ်ရှင်မွန်မိတ်ဆွေအပေါင်းဖြစ်ပြီးဆိုတာပေါ့လေဆုံးဖြတ်နိုင်ဖို့ရာအတွက်ဒီအကြောင်းအင်္ဂါအကျိုးအင်္ဂါကြီးဆက်နိုင်လို့ပြောပြပါမယ်ကိရိယာခန္ဓာမှာပုဂ္ဂလသဗ္ဗယဆိုတဲ့စကားဝင်လာပါပြီပုဂ္ဂလသဗ္ဗယဆိုတာပုဂ္ဂိုလ်အရှင်ကြီးတော်ဘုရားရှင်ကံကုသိုလ်ဒီလာကြီးပြည့်စုံပြီးတော့စိတ်တပ်ဖို့အတိမတိုးစီဆိုင်နေအခုလိုစိတ်တန်းစားဘာဝနာတရားကိုအားထုတ်တဲ့အခါမှာပုဂ္ဂလသဗ္ဗယပုဂ္ဂိုလ်အရှင်ကြီးဟုတ်တရားပြတဲ့ပုဂ္ဂိုလ်ဒီလောကီတဲ့ပုဂ္ဂိုလ်သူတကောကရှင်းပေါ်ခြင်းပဲဒီဝိသံရေးကြည့်တာတော့တရားဒီလောကီတဲ့ပုဂ္ဂိုလ်အရှင်ကြီးဟုတ်ပါမယ်အဲအရှင်ကြီးလို့ရှိရင်ပုဂ္ဂလသဗ္ဗယအရှင်ကြီးတဲ့ဤနဲ့လိုက်ဖြတ်တဲ့တရားထုတ်ဖို့ရအတွက်တရားထုတ်ရဖို့ရအတွက်ပေါ့လေအရှင်ကြီးတဲ့ပုဂ္ဂိုလ်လို့ဆိုရမှာပါပဲ
အဲဒီအကြီးကြီးတွေကတော့ပထမဆုံးပြီးရလို့ပြထားပါတယ်ပြီးရဆိုတာသစ္စာမြတ်လို့ဝေရာကုန်ကြီးပေါ့သစ္စာမြတ်လို့ဝေကောင်းတဲ့ပုဂ္ဂိုလ်ဒါကိုပြီးရလို့ဆိုပါတယ်သစ္စာမြတ်လို့ဝေကောင်းတယ်ဆိုတာကကိုယ်ကျိုးမပဲပဲနဲ့တရားတော်ပုဂ္ဂိုလ်တွေလှုပ်အားလို့ရှိရင်လှုပ်အားပေးတာပေါ့ပစ္စည်းဆိုလို့ရှိရင်လည်းပစ္စည်းလိုလို့ရှိရင်လည်းပဲထိုက်တာတည်းကပစ္စည်းအကူကြီးပေးတာပေါ့ပြာကုသတရားကောင်းတာအရှိကကုသတရားပေါ့ဒီလာပါပဲလက်ဖက်သောပုဂ္ဂိုလ်တွေလှူအားတဲ့ပစ္စည်းလိုလာပြီဆိုလို့ရှိရင်ကိုယ်ကလှူအားပစ္စည်းပေါ်လေးတော့မှထိုက်ချလို့ရစိတ်ကောင်းထုံးကောင်းနဲ့ပြီးတာမျှော်လင့်ချက်မထားပဲနဲ့ခြေကကိုကြီးကြီးကအပြည့်ဆုံးတာသာဝတိကပေါ်လေးအများဆုံးရှားဆိုလို့ရှိရင်ယဟန်တိလာပေါ့တောက်မှုဆောင်ခိုးမှုဆောင်ကာမတောင်းကြမှုဆောင်လိန်မှုဆောင်ဝိသုဝတောက်ရှိမှုဆောင်ပါလားလိန်မှုဆောင်နိုင်တယ်ဆိုရင်ပဲကျိုးသားတဲ့သဘောကရှိနေပြီကျိုးသားတဲ့ဆိုရင်ကောက်ချစ်တောင်ရှိဖို့လည်းရင်ထဲမှာရှိဖို့ကောက်တော်မစားတော့ဘူးဒီပုဂ္ဂိုလ်တစ်တလုံးမမကံကံဝင်ကြီးရှိတယ်ကြီးရှိတယ်လိုက်ကောင်းလဲကောင်းလဲလည်းမကောင်းလဲမကောင်းလဲလိုက်ပါလိမ့်ယောသာသာစောင့်ရောက်ဆင်းဆင်းကြောသာဆိုတဲ့ဆစ်ဆန္ဒကြီးဆိုလို့ရှိရင်အဲ့ဒီကုံဟာလည်းခုံမဟုတ်ဘူး။ဒီဟာကယုံတော့တာပဲ။ဒါတည်းရည်ကြီးတယ်။နဘာတိကအလုံးကြီးအစီတွေကသူ့သာဝါဒပေါ်လीအဲ့ဒါကိုရှောင်နေပြီဆိုလို့ရှိရင်တော်တော်ကောင်းလာတယ်ဆိုတော့ဒီတော့အများလှုပ်အားတဲ့ဖြစ်စီလိုလိုထိုက်တာသမားကြည့်ချင်းဒီကကိုကြီးဒီကနဲ့ပြည့်စုံခြင်းပေါ့လေအဲ့ဒီလိုအတွက်ရင်ပြည့်စုံဖွယ်ရာပေါ့လေရှိတဲ့ခုံကြီးပေါ့လေအဲ့ဒါပြည့်ရခုံကြီးခေါ်ပါရဲ့လူလူကြီးဆက်ဆံတဲ့အခါမှာဒါသိအရေးကြီးပါတယ်ဒီမှာဒီလိုကိစ္စရင်ပါသူတို့ကဆုံးကားပြီးတော့လူလင်မှုစင်တာမြင်ပါတဲ့သိပ္ပံဆုံးကားစင်တာတွေမြင်ပါတဲ့အမေရိကန်တန်းကြီးမှာအင်ဒီယကိုလိုမီလိုကဥဆောင်ပြီးတော့စာပြေတော့လုပ်ပြီးပါပြီ။ဟိုလုံကလုံကရဲ့ဖြစ်ကြီးကပြီးပါတဲ့ဆရာသမားတွေဟာသာသမီနဲ့တပည့်ကြီးပေါ်ပါပေါ့လေ။ဉာဏ်ရည်အတိုင်းချောင်းပြီးသိဥစာကျေလုံးအောင်ရှိတယ်နှလုံးကြီးခေါ်တဲ့ကိုကြီးတရားအတိုင်းသာဘောဒါတွေသိပြီးတော့မစင်းစားကြဘူးဒီနာတာပြီးရောဆိုပြီးတော့အဲ့ဒီသဘောနဲ့ထူတာသမင်းငယ်တွေကမိဘတွေခြံတကယ်ဆရာသမားတွေခြံကအပြည့်ကင်းရင်တောင်းတဲ့ဖြေရတဲ့ဒီတော့ထိုင်တဲ့ရေကြီးကြီးဒီတော့တဲ့ဆက်တဲ့ကြီးကြီးမရတော့ကလေးကြီးကလှုပ်လှပြီးတော့အာကြီးပြည့်စီတယ်စေကျော်သက်ကြီးအများကြီးဖြစ်သေးတယ်ကိုကြည့်ကြတော့ဒီကနေ့တော်လည်းသရောကိုဒုက္ခပေးပါတယ်သူတို့ဒီတော့အလုံးလုံးပြည့်စည်လာတဲ့အခါကျတော့တကယ်ကိုယ်မျိုးတို့ကစဉ်းစားတယ်ဘာကြောင့်လူငယ်ကြီးကစိတ်တွေအခြေအနေကြီးကြီးရတယ်လဲဆိုတော့ဘောလို့ဒီတော့ဆရာသမားတွေကဒီအတိုင်းတော်သိဥစွာပြေလွန်ပြီးတော့နှလုံးကြီးခေါ်တဲ့ကုကျင်တရားအတိုင်းတော်မပါလို့ဆိုတော့ပါရင်ပဲလို့နောက်တော့ပို့လိုက်တယ်။ဒါလည်းပဲဒီလေလေးလေးနဲ့မဟုတ်ဘူး။ဆက်မှသွားပြီးတော့ကောက်ချက်ချလို့ရတယ်။ဒီတော့တက္ကသိုလ်ကျောင်းတွေမှာကျောင်းတွေမှာသူကလိုက်ခေါ်တာကသူကတော့ကိုကြီးတရားကောင်းမှု
်လိုက်ခေါ်တော့တော်တော်လေးရှင်းလာလို့တဲ့အခါဒုတထောင်ကိုသူတည်တင်လာလုပ်ကြည့်တော့ဆရာကြီးကြောင့်သူသူတယောက်ရဲ့ဘဝအခြေတမ်းကြီးမှုက25ရာခိုင်နှုန်းကိုတွေ့ရတယ်နှလုံးကြီးခေါ်တဲ့ကိုကြီးတရားကြောင့်သူသူတယောက်ရဲ့ဘဝအခြေတမ်းကြီးမှုက85ရာခိုင်နှုန်းတွေ့ရတယ်လို့သူဖတ်ချက်တွေမှာတွေ့ရပါတယ်တော်တော်ကောင်းတဲ့အစ်နစ်ပါပဲကွာဆိုတော့ဒီပုဂ္ဂိုလ်ကြီးကစေတီမာရီသာတော်ဘုရားကြီးလူကြီးကပထမဆုံးကြွတဲ့အခါနောက်ဒုတိယတိကြွတော့လည်းပဲသူရောသူစီရောတရားဝင်အားထုတ်ပါလားနောက်မကြီးကကမ္မထဆရာကြီးကြွတော့လည်းပဲကျိုးသာသာအားထုတ်ကြပါတယ်တော့မှာအဲဒီလိုအမြင်ရှိရတာဟာအခုလိုသတိသာဘာဝနာတရားကြီးအားထုတ်လို့သူတို့ပါပေါ့လေသာဟိတစိတ်ကြီးများပြီးတော့ဒီရားကိုလောအပ်ခြင်းတာဒီရားထိုက်တာများကုကြီးတာရှိကကုကြီးတရားတွေကောင်းလို့သူရဟောပြချက်တရားရည်သားချက်တရားလည်းပဲအမေရိကမှာတော့တော်တော်လေးတော့ပြင်ကျဲနေလို့ခင်ရပါတယ်ဒါဟာဗုဒ္ဓဟောမိတ်ရှင်တွေခိုက်ကြည့်ပါတယ်ဒီဘာကတာလီတွေပေါ်မှာမကောင်းဖြစ်တာကောင်းရခြင်းလို့ဆိုစီစိုးရင်မကြည့်မရအောင်ပေါ့လေရှင်ဥစွာပြောတယ်စီကောင်းလို့ကြည့်အောင်ဒုတိယနောက်ကတတိယမှာအတ္တဉာဏ်ကြီးရှင်ပေးတယ်ဆိုတော့ပေါ့လေစေတနာနဲ့တွားပြီးတော့ခိုက်ပြီးတော့ဝန်တာစီရပါပဲကျလို့ငယ်ငယ်တွေကသူရဲ့သူရဲ့ဒီပေါ့လေသူရလည်းပဲကုကြည့်တော့အောင်ဒီတော့ကိုရှိတဲ့ဒီရှိရောဝင်ပြပြီးတော့စကားအောင်ရှိကကုကြီးဒီကလေးကြီးပြေတော်ပြုလုပ်ထားပြီးဆိုလို့ရှိရင်သိပြီတော့ရှိစရာမျက်နှာစရာကောင်းတဲ့သားကြီးသိပြီတော့ရှိစရာမျက်နှာစရာကောင်းတဲ့တပည့်လေးကြီးဖြစ်လာပါပဲအဲ့ဒီကလေးကြီးကနောက်ကြီးလာတဲ့အခါကျတော့သူတို့ကိုလည်းသူတို့ထိန်းနိုင်နော်ဒီသားစုအတွက်လည်းဆိတ်ချမယ်သူတို့တိုင်းပြည်အတွက်လည်းပဲအဖိုးတော်ဒီလိုလူကောင်းလေးတွေဖြစ်ဖို့ရတာတည်ကြပါလေ။ပြီးတော့နောက်ဂုဏ်ကြီးဒုတိယဂုဏ်ကြီးရတော့၄၀လောက်ကျဲဂုဏ်ကြီးလေးရှိရမယ်။၄၀ပဲဆိုတာခန္ဓာလောက်အားဖြင့်ဒီစီကထိုင်ကြပြီးတော့ပြင်ဆင်ပြီးတော့ရှင်ကံကုသဒီကတွေပြည့်စုံတဲ့အခြင်းစိတ်နေစိတ်ထားတဲ့အဋ္ဌဉာဏ်ဤပါပေါ့စိတ်နေစိတ်ထားရဟာအများကြီးအချို့ရှိပါလို့လားဉာဏ်ပေါ်မှာရှင်သာသနာတတပိဋကနဲ့ကရုဏာပေါင်းစပ်လိုက်တဲ့အခါကျတော့အများရဲ့ချမ်းသာရေးပြည့်စုံရေးကိုရှင်ရုဒ္ဓတဲ့မုဒိတာကြီးပေါ်တဲ့တဲ့ပုဂ္ဂိုလ啊ตัวก็อึดเนี่ยยောက်ลงไปป้อไอ้นี่ชื่อท้านี่ก้าวลงไปอธิญญาณเนี่ยชื่อတော့นี้นี่ตัวเนี่ยตัวบ้าตัวพอนี่ทุกข์โผล่เจอจมลงไปဆိုရင်ชูชื่อชื่อขึ้นมาติสรรพสัมมัญญะเนี่ยสัพพะยะสัมมัญญะก็ชื่อเหล่านี้สิ้นชินษะฉิงษะละเราฉิงษะจักละครับအကျိုးရှိမှလို့မသိရင်မလုပ်တော့မလို့ဘူးဒီတော့အကျိုးလေးရှိရင်သင်လည်းသင်တယ်ဆိုတော့အချိန်ကာစားသေးရင်မလုပ်ဘူးမပြောဘူးအကျိုးရှိသဘောရလည်းဖြစ်ပြီဆိုလို့ရှိရင်အချိန်ကာလည်းရောက်ပြီဆိုရင်တော့ပြောနေသူခွေကြပြောတော့သူအဲပြောတဲ့အချိန်ရှင်းသုံးတဲ့ပုဂ္ဂိုလ်ကြီးဟာသောသောဘင်္ဂကုကြည်တရားတော်မူပဲနဲ့စိတ်တွေစိတ်ထားနဲ့အဋ္ဌညာတွေပါရရှိသွားပြီဆိုလို့ရှိရင်အဲဒီလိုအခြေအနေဖြစ်အောင်ဖန်တီးပေးတဲ့ပုဂ္ဂိုလ်လေးစားကြည့်ပေါ့အဲဒီလိုလေးစားလောက်တဲ့ကိုယ်လေးရှိရမယ်
နောက်ကိုကြီးခုတိုးလာပါသေးတယ်ဆရာတော့ဘာဝဏီယခေါ်ဘာဝဏီယကောင်ဆိုတာအများရဲ့မေတ္တာထားခြင်းခံရတာပေါ့လေဆရာရဲ့မေတ္တာစိတ်နဲ့သူဝါကြီးခံရတာပေါ့သူဝါစီကြီးခံရတာကျန်ရင်ဒိတ်ခင်ပါစေဖြစ်ခြင်းခင်ပါစေခုခြင်းခင်ပါစေကတော့တဲ့တာခေါနာကောင်းစွာဆိုင်ဆိုင်ရောက်ဒီပါစေဆိုတာပါလေအဲ့လိုမေတ္တာအဖို့ခံကိုကြီးဆဘောင်ကြီးကခုခေါ်တယ်ဒီကိုကြီးနှစ်ပါးကအရှိတိရတဲ့ဂရုကိုကြီးနှစ်ပါးကိုအမိပြုတ်ပြီးတော့ဖြစ်လာတဲ့ကိုကြီးပါကိုယ်မျိုးနှမျိုးနဲ့ရှင်ကကိုကြည့်ကြည့်လားမပြည့်စုံလို့ရှိရင်တော့ဘယ်သူမှဖြစ်မှာမဟုတ်ပါဘူးစိတ်လေးစိတ်ကြောင်းလည်းမတတ်ဘူးသူကမနာလို့ဆိုလို့စိတ်ရောင်လို့စိတ်ဒီသာများပြီဆိုလို့ရှိရင်ဘယ်သူကလေးစားမှလဲပြည့်ရကုန်ရှိတဲ့ပုံမှာဂရုကုန်ဖက်ဆင်းလိုက်တယ်ဆိုလို့ရှိရင်စိတ်ကြီးချာချာဂုံကြီးကိုနားလည်တဲ့ပုဂ္ဂိုလ်ကြီးဟာဒီပြရနဲ့ဂရုကိုယ်ကြီးရှိတဲ့ပုဂ္ဂိုလ်မေတ္တာထားတော့တာပဲမေတ္တာကြီးပွားတော့တာပဲဒီမေတ္တာပွားခံရတဲ့ဂုံကြီးကောင်းရကုံကြီးတဲ့ဒါလူလောကမှာလည်းဆက်လို့လိုအပ်ပါတယ်သူကတော့အမြဲရဲ့အမုန်းခါတာမပေါ့ဘူးအမြဲရဲ့ချစ်ခင်ခံရတာကောင်းတယ်အမြဲရဲ့ချစ်ခင်မခံရသည့်ကြောင့်တော့မဘုရားရဲ့ယံသူမဖြစ်ဖို့တိတ်အရေးကြီးပါတယ်ကွာ။ဆရာကတော့ကတော့ပြီးရတဲ့ကုကိုကြီးပြည့်စုံလို့ပါတယ်ကွာ။နောက်တတိယကတော့ဝတ္တာ။ဝတ္တာကိုကြီးဆိုတာကျိုးကြီးဆိုရင်ဟာခေလေးမှန်မှာပေါ့လေကျိုးတဲ့သူတဲ့ကိုကြီးပါလေ။ကုနာအရှိန်ကုန်ကြီးသုံးယူပြည့်စုံထားတဲ့ပုဂ္ဂိုလ်ဟာဒီကုန်ကြီးသုံးယူနဲ့ပြည့်စုံခြင်းကြောင့်ကိုယ်မှာတိုက်တန်တဲ့ကကျိုးကျိုးသူကြီးရှိမှန်းသိပြီဆိုလို့ရှိရင်အဲ့ဒီကျိုးကျိုးသူကြီးလည်းပြောက်ဝေးပြေးခြင်းလားဒီနေ့ကိုယ်တိုင်ကအရှိန်ကုန်ကြီးကြီးတွေပြည့်စုံပြီးတော့စိတ်တဖို့ယူအတိမတိုးစီအရှိန်ရဲ့တရားတွေအားထုတ်လို့သူကြီးချာချာကြီးပါလေဘဝစဉ်းစားမြင်လာတာတွေ့တော့သူတော်ကလည်းအဲ့လိုဖြစ်စီခြင်းနဲ့တိုက်တွန်းတော့တာပဲလေလေးမမတိုက်တွန်းတော့တာပဲကောင်းဆုံးခြင်းနဲ့မေတ္တာတွေလည်းအားကောင်းလာတယ်ဒါကြီးရစီခြင်းလားလမ်းရဲ့လက်ရှိတဲ့ပုဂ္ဂိုလ်လည်းပဲသနာလာတယ်အဲ့တော့ပြောလို့ဖြစ်နေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ပြော့ွက်ကိုကြည့်ပြီးတော့ထောက်ပြတာတင်ဒါတော့ပြော့ပြီဒါဟာနေပြီဒါလိုနေပြီဒါလွဲနေပြီပြော့ွက်ပြီအောင်ကျိုးစားပါဘယ်လိုလုပ်ပါဟာွက်ကိုဖြည့်ပါအဲဟာွက်ကိုဆက်ပါဖြည့်ဆက်ပါလူဘက်ကိုဖြည့်ပါဘယ်ဘက်ကိုတည့်ပါအသတိပေါ်နေအဲ့ဒါလိုထောက်ပြတာကျစိတ်ကောင်းဆုံးပေါ့လေဝေဘနဲ့သဘောမဟုတ်ဘူးအပြစ်ဖြစ်ကြတဲ့သဘောမဟုတ်ဘူးအပြစ်သဘောဆောင်နဲ့အဆောင်ရင်သဘောမျိုးနဲ့ကြောတတ်ဆိုတတ်လာတာတဲ့အဲ့ဒီခုံကြီးဟာဝတ္တာလို့ဆိုရတယ်ဝတ္တာခုံကြီးတဲ့လူတိုင်းဝိုင်းမှာသတိကုန်ကြီးရှိဖို့လည်းပဲဒီမှာရှိဖို့လည်းလိုပါတယ်အခုကတော့မိသားစုချင်းတော်ကိုပြောတာမရှိတော့ဘူးမိဘတွေကလည်းတောင်းရင်းရပြောတာလို့ဆိုတာမရှိတော့ဒါကြောင့်မလို့ကလေးကြီးတောင်းရင်းကြီးတပည့်ကြီးတစ်ချင်လိုက်ပြည့်နေတာတို့ချုပ်တိုင်းကြီးမှာသတိဝတ္တာဆိုတဲ့ကုန်ကြီးလဲကြတယ်မိဘဆရာသမားတွေကြားကြည့်တော့လည်းပဲသူတို့ကလည်းအကြည့်သာကြီးတော့ကောင်းတာမဟုတ်ဘူးသူတို့လည်းဆိုးဆိုးဝါးနေဆိုတော့
သူများကောင်းမှုရပြောပြီဆိုရင်ကိုယ်ကနေရာမကျတော့တဲ့သူများမပြောရဘူးအဲတော့သူကသောသောပြန်ပြီးရတို့ခရုတို့ဒီလိုအကြောင်းကုန်ကြီးအဲပြည့်စုံပြီးတော့ပေါ့ဒီသူများရဲ့မိစ္ဆာထားနိုင်တော့အောင်ပေါ့ဒီလေးစားနိုင်တော့အောင်အကိုကြီးတွေရှိတာပြီးဆိုရင်ဒီကွာလည်းပဲပြောရေးဆိုရင်မှကျက်ကျက်ချင်းပြောရတယ်ခါခွဲ့လိုခွဲ့လွဲခွဲ့ဒါတွေလည်းထောက်ပြတတ်တဲ့အကြည့်တော်ဆောင်ပြီးတော့ဒီကောင်ရဲ့လောကမှာသိအရေးကြီးပါလား။နောက်ဒီသမားကတော့ယောဂုကခွန်ရတော့ဝိဇ္ဇနခမဝိဇ္ဇနဆိုတာသူတစ်ပါးကအပြည့်ညင်လို့ပေါ့လေပြောဆိုတာတတိကြီးတာခမဆိုတာသိခစနေသွန်းပေါ့သူတစ်ပါးကအပြည့်ညင်လို့ตรีเป้ปกะกูถอดไปเลยสิทีขันเลยสิเด้อจะช่วยตุยาก็กูว่าชาไปสินะตุยาก็กูเปลี่ยนพี่ก็เปลี่ยนไม่ชินไม่คันยินดาวุคือคิดนะคือรู้หมดกูมาแล้วเว้ยหาว่ารู้ว่ารู้ว่าคือคิดได้คิดได้ตาเออใช้ก็กูคิดตัวถอนพี่แล้วသာဝတ်လူကလောကကြီးထောက်ပြလို့ရှိရင်လည်းခံနိုင်ရှိရမယ်။သူကျေစုတော်ကျားဖြစ်တယ်ကျွန်တော်ရေ။ဆရာလည်းအရေးကြီးတာပဲလူမှုဆက်ဆံရေးမှာ။ဒီကားဆိုရေးဆက်ဆံတဲ့အခါဆရာသမီးဆက်ဆံတဲ့အခါမိတ်ဆွေသူမိတ်ဆွေအချင်းချင်းဆက်ဆံတယ်မှာဒီဆက်ဆံရေးဒီမှာဒီသိခံမှုဟာတိတ်အရေးကြီးပါတယ်ကွာ။သုခယောဂကတော့ဂန္ဓီရံစကထံတတ္တာ။ဘာပြီးတော့ဆိုနေနေတာ။ဉာဏ်နဲ့ဉာဏ်လို့နေနေတဲ့တရား။ဉာဏ်နဲ့လို့ဉာဏ်နေတဲ့တရားပေါ့။အဲဒီဂန္ဓီရတရားစကားတွေပေါ့လေ။ဒီဒီကိုယ်တွေအားလည်းပဲလက်သန်းပြည်သူများအရှင်းဆုံးကိုယ်ရပါတဲ့ပုဂ္ဂိုလ်ရောလည်းပဲသူတို့ကိုလည်းလမ်းကြီးတွေလည်းပဲပြောဆိုညွှန်ကြားပါလိမ့်မယ်။ကိုလည်းဒီလိုသူတို့လည်းပဲညွှန်ကြားတယ်ပေါ့လေ။ဒီသိရကြည့်တော့ကိုကအရင်ကြည့်ဖို့အရေးကြီးတာပါပဲတော့။ကိုကစာရညွှန်တဲ့အချိန်အားထုတ်လို့ကိုသိပြီးမှသူတို့လည်းပဲညွှန်ကြားနိုင်တာပါပဲတော့။စာရမှာဆိုတော့ဒီနည်းနည်းတရားတွေဆိုတော့ဘောလီသစ္စာလေးပါးတရားတို့စောင့်ကြိုးရဖြစ်စီဘောလီတရားတွေပြီးတော့ပရိပုတ်ကြီးက38ပါးတရားကြီးဒီတော့မှာဘုသတိပ္ပံဘာဝနာတရားကြီးစသည်ဝတ္တာတွေဘောလီဟိုဒီလိုနဲ့ပတ်သက်တဲ့တရားရှုမှတ်မှုစာအမိပြုပြီးတော့သုံးကြီးစာနေဘလို့အားထုတ်ရတယ်ဝိပဿနာဘလို့အားထုတ်ရတယ်ဝိပဿနာဘလို့အားထုတ်လို့ရှိရင်နိဗ္ဗာန်ဘလို့မျက်နှာမပြုနိုင်လဲအတရားဖို့တရားနိဗ္ဗာန်တရားတွေဘာဒီဓာတ်တွေကိုလည်းပဲနားလည်နိုင်တော့အောင်ပေါ့ဒီကိုယ်လည်းပဲနားလည်ထားပြီးတော့ကျော်ဖို့နိုင်ဖို့လည်းရှိရမယ်ဆရာကံဒီလပ်သံကတ္တာခူကြီးခေါ်ရတယ်ကွာ။ယောဇဉ်ခုနှစ်ခုရောက်ကတော့ရောချာဌာနီနိယောဇကောဆိုတာပေါ့။အဌာနဆိုတာမသိတော်တဲ့အရာပေါ့။မသိတော်တဲ့နေရာဌာနမသိတော်ဆိုတာကိုယ်အတွက်လည်းအချိုးမရှိဒီလိုပါတော့လည်းအချိုးမရှိမမမကအကျိုးရှိတဲ့အရာတွေပေါ့လေဆိုးကျိုးသာရတဲ့အရာတွေပေါ့လေဆရာကအဌာနခေါ်ပါတယ်အဲ့ဒါမသိတော်တဲ့အရာဌာနမျိုးမှာဒီရောသဘောဆိုတာပေါ့ဒီရောသဘောဆိုတာကစိတ်ခိုင်းတာပေါ့အတုံးချတာပေါ့လေဒီမှာသောဉာဏ်ရောသဘောဆိုတာအထုံးချတာပါလေ။စ
ဆိုလိုတာကမသိတော်သောအရာဌာနမျိုးမှာမိမိကိုယ်ကျိုးအတွက်သူဘာကိုအတုံးချရဘူးသူဘာကိုမသိခင်ရဘူးကျိုးမဖြစ်နေတဲ့နေရာကြီးဟာနေရာဒီမှာဆိုသူရတုံးချရဘူးအဲ့တော့တိတ်ရေးကြည့်ရတယ်မှာကိုယ်ကလွတ်ပြီးရဆိုလို့ဒီလိုမလုပ်ရဘူးဒီမှာအတူတူလုပ်ဖို့ပြင်ပကျင်းသလိုရှိရင်ဒီရင်းနှီးကလည်းပေါ့လေဒုက္ခနဲ့ကြုံလို့ရှိရင်လည်းစုပြီးတော့ရှင်းဆိုင်ဖို့ကောင်းတာဆိုလို့ရှိရင်လည်းအတူတူကအပြဝေပြီးတော့ဆုံးဖို့ဆိုတာပေါ့လေဒါသိရေးကြည့်ပါလားဒီသားစုပဲဖြစ်ဖြစ်ဆွေမျိုးစုပဲဖြစ်ဖြစ်မိတ်ဆွေစုပဲဖြစ်ဖြစ်ပေါ့လေမသိတော်တဲ့အရာမှကိုကျိုးအတွက်ဒီအားကိုသိခရဘူးအဆုံးစားရဘူးအဆုံးစားလို့ရှိရင်ဒါကလျာဏမိတ်တာဘုရားအဆုံးစားလို့ရှိကလျာဏမိတ်တာတဲ့အဲဒီကလျာဏမိတ်တာခုံကြီးကိုသက်ဆောင်ရခွင့်ဟောခဲ့ပါတယ်အခုရှင်မင်းခြေရခဲ့တဲ့ခုံကြီးရှင်မပါတဲ့ပြည့်စုံသူဟာတကယ်ကိုပဲသူရဲ့အကျိုးစီးပွားကိုလည်းနားလည်ပြီ။သူဘာရဲ့အကျိုးစီးပွားကိုလည်းနားလည်ပြီ။ဒီနေ့သူဘာအကျိုးစီးပွားနှစ်မျိုးလုံးနားလည်သွားပါပြီ။လူလားတဲ့သဘောတွေလည်းရှိသွားပါပြီ။ဒါကြောင့်လူလားပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်ရုပ်ဖို့အခွင့်မရှိတော့ပါဘူး။ဗုဒ္ဓတက္ကေတုတ်တဲ့စီကကြံကြံကြံပွားရေးအပိုင်းပါတာပေါ့လေကြံကြံရက်ကြည့်လို့တာပါပဲတဲ့ဘယ်လိုဆိုတာပါလဲဟုတ်ဒီပဲစီထိတာလို့ဆိုတာပါလဲကြံကြံရက်ကြည့်လို့တာပါပဲအဲဒီလိုပုဂ္ဂိုလ်ရောပါဠိလိုကလျာဏမိတ်္တကောင်းသောမိတ်ဆွေအစီအစီခွန်မွန်တဲ့ဆိုပါလေအဲဒီကိုယ်ကြီးကလည်းပြည့်စုံတဲ့ကလျာဏမိတ္တရိုးရိုးချင်းချင်းပေါင်းစည်းဆက်ဆံရေးဆက်ဆံတဲ့ခါပဲဖြစ်ဖြစ်မိသားစုကြီးဆက်ဆံတဲ့ခါပဲဖြစ်ဖြစ်ဆွေမျိုးစုကြီးဆက်ဆံတဲ့ခါပဲဖြစ်ဖြစ်မိဆွေစုကြီးဆက်ဆံတဲ့ခါပဲဖြစ်ဖြစ်ဇီဝလောက်ခဲလောက်ပဲကံမရှိမှလုံးရှိရှိရှိပေါ့ဒီလိုအရေးချင်းခုနကနေပြည့်စုံဆိုရင်ပေါင်းစည်းတဲ့ပုဂ္ဂိုလ်လို့ဆိုပါလားအထူးသဖြင့်အခုလိုသတိဉာဏ်ဘာဝနာတရားတွေအထုတ်ပြီးတော့ဘုရားရှင်ကလုံရောက်ရေးအတွက်ဥတည်တဲ့ယောဂီပုဂ္ဂိုလ်ဆိုလို့ရှိရင်အခုပြောခဲ့တဲ့ကလျာဏမိတ်္တကိုယ်ကြီးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ဖို့ကတော့ရွေးချယ်ဆရာပဲရွေးချယ်ပဲနဲ့ကမ္မထဆရာဆိုပြီးရောကမ္မထဆရာတော့ပြီးရောဆိုရင်ဒီလိုလုပ်လို့မရဘူးဒီမှာရှင်းစီရမယ်အဲ့လိုကလည်းနမိတ်္တာတွေမှာဆိုရင်ခေါင်းကြီးတို့ဗုဒ္ဓဟာထိတ်တန်းအပြာဆုံးပဲပြောတော့အဲ့လိုကလည်းနမိတ်္တာရှိပြီဆိုရင်ကလည်းနမိတ်္တာအလိုမကျလို့တုံထုတ်တော်မှခြေောက်ကိုဖက်ထားရမယ်တလောက်ဒီတော့စံကဆိုပါတယ်တစ်ချိန်မှာရှင်အနန္ဒာကမြတ်စွာဘုရားလျှောက်တယ်သစ္စာရှင်စိတ်ဓာတ်ပုံရဲ့အတိမတိုးကြည့်ရင်အခုလိုလူဘဝအရှင်တန်ဖြစ်တဲ့လက်လုပ်ငန်းမှာကလျာဏမိတ်္တာဟာတဝက်အကျိုးရဖို့ဖြေကြသွားပါပြီဆရာတဝက်ကတော့ကာယကရှင်ပုဂ္ဂိုလ်ကိုယ်တိုင်အားထုတ်ဖို့ရှိတော်တော့ဒါပါ။ညစာပြာပြေချပါတယ်ဒီလိုပြောတဲ့အာနန္ဒာဒီလိုပြောတဲ့အာနန္ဒာဟိုနာတိဒုက္ခပိမကင်းတဲ့ပုဂ္ဂိုလ်ကြီးဟာငါဆက်ရုပ်ဆိုတော့ကလျာဏမိတ်္တာအစိတ်ကိုဒီကိုအထွတ်အထားရတဲ့အတွက်ဟိုဘိသုတွေကအပြည့်ဝလွတ်သွားတာပဲနာဘိသုကအပြည့်ဝလွတ်သွားတာပဲဒီဘိသုကြီးကလည်းအပြည့်ဝလွတ်သွားတာပဲက
ုရှင်းစိတ်ရှင်းရတယ်လေဒါလေးချုပ်ရင်းတော့တာပဲကိလေသာကုန်ခံရဟန္တာဖြစ်ပြီဆိုလို့ရှိရင်နောက်ဘဝအစ်စ်မဖြစ်တော့ခုနတည်းဒုက္ခပြီးတဲ့ဒါအရာနှုံးကြီးပဲအရာနှုံးကြီးရှင်းဆုံးသွားတာပဲလို့ရသော်ပြားအရှင်အနန္ဒာကိုရသော်ပြားရာနှုံးရာဂိုင်းနှုံး50ဆရာနမိတ်တမိခွာလို့ရှိရင်ဆန္ဒ50ကိုပို့ဖို့လုပ်ရင်သစ္စာပြရမဟုတ်ဘူးရခိုင်လုံးပြည့်ကျလို့မကြတဲ့အချက်တွေရှိပါလားအဲဒီချက်တွေကိုတော့တော်တော်လေးရှင်းပြောပြောပြောဖို့ရနောက်နေ့ကျမှဖြစ်ပါတော့မယ်ဒီနေရာတော့တနင်္လာပြည့်လို့ခေါ်ပါပြီစိတ်အရေးကြီးပါတယ်ဒီကလေးနာမိတ်တာအခုခေတ်ဆိုစိတ်အရေးကြီးပါတယ်ကမ္မထဆရာကြီးစိတ်ပေါ်တာပဲကွာမှာဒီနာမိတ်တာကိုယ်ကြီးပြီးတော့ရွေးချယ်တာကိုစိတ်အရေးကြီးပါတယ်နော်ဒီလိုသာပဲကြောက်ကြဘူးဆို